chicken pinya canama, sia siama, uye do a chat out, the metari pinya yitine, canyre, pinba, boyarigo, canta, pita, medo, a chicken pinya uzi, tanagani, diabare, leshima, pinya degado, digari colline, colli dugani, nissim, we talk, pinide, sia siama, uyega, langa mu, mishida, pinbaga, boyarigo, call you cantoma, pitilo, a chicken pinya uzi, tanaga, nyanzai muto, ugo, lewinga, kulube, piomare. ဒီဘောဒီမီဂျေတို့ပညာရေးဝန်ကြီးဌာနရဲ့ကွန်ပျူတာတွေညပြီးညပြီးသိမ်တယ်ဗျာသတင်းစာတွေအကုန်ပြောကြတော့အသက်တိခါမှုရှိတယ်မူလာရလေလာတက်တာစရာတွေတော့အကြောင်းဒီမှာလိုအပ်နေတဲ့စရာတွေဖြစ်ခဏပြီးကိုရှိတယ်ဒီလိုပြင်ပဘွေရီကိုခေါ်ယူခန့်ထားရမှာအထက်တန်းပြအတွက်မဟာဘွေရီဌာနမဟုတ်ပါရကူဘွေရီခန့်ထားမှာဖြစ်ပြီးအလယ်တန်းပြတွေအတွက်ဂုံဒူတန်းအောင်မြင်ပြီးတူရီနဲ့မူလာရန်ပြတ
ကျွန်တော်တို့ကတော့ဒီနေ့ကိုစရာဆရာမအူရတဲ့နေခေါ်ယူမဲ့အချိန်တွေကိုတင်းစာရီမှာဖော်ပြသွားမယ်လို့လည်းသိရပါတယ်ပညာရေးကောလိပ်တွေကနေတနေ့ကိုစရာဆရာမအူရရှစ်ထောင်နဲ့တသောင်းကြာမွေးထုတ်ပေးပြီးပညာရေးတက္ကသိုလ်တချောင်းမှာအထက်တန်းပြစရာဆရာမ3500ဦးတာမွေးထုတ်ပေးနိုင်တဲ့အကြောင်းနဲ့ပတ်သက်ပြီးဥက္ကိုလင်းဝင်းကအခုလိုပဲဆက်ပြောပါတယ်နေ့ကလဲတော့ကတော့ဆရာတို့ပုံမှန်ကတော့အခုလိ
ပညာရေးကောလိပ်တွေပညာရေးတက်တူတွေမှာအခုပညာရေးကောလိပ်တွေဆိုရင်တော့နက်နက်တန်4နက်တန်လောက်လိုက်မယ်ဆိုတော့အရင်တော့ကတနည်းကိုဆရာတို့ဥမာဆိုကြဆို6000လောက်ထုတ်တယ်ဆိုရင်6000ရကူ4ဘုံလို့ပုံမှန်ထွက်မယ်လေသူကလေးနဲ့သူကကပစတီရှိမှာဟုတ်အဲ့တော့လေးနဲ့တွေ့ခွဲလိုက်တဲ့ခါကျတော့အရင်တော့ကမှတတော်တော်တောင်းထုတ်တယ်သူကကဘယ်ထောင်ကပဲထုတ်နိုင်မယ်လေအဲ့ဒါဆိုအဲ့ဒီအတွက်ကဆရာတို့ကလ
เนาะตีนั้นโหเสียตัดตีนั้นนี่จ้ะเราน้อมมาทรินิปิอ่ะมันก็บ่ရှိไอ้โหลไปพี่รอมาไปเสียรู้ลงมาปิยินตมัดไถ่ฉิเดียวติดตามญาติโดยเนซงมาสเตอร์ตมุ PhD ยามาเนาะเลรั้นญาติโดยเนซงออนเนอร์สควอร์ดูบ่ารู้บ่เนาะไอ้โหลควอร์ดียามั้ยดูดิพี่ยามั้ยมูลารั้นส่วนเนาะตามายูยูจ้องเนมาตะยันเนี่ยที่โหชินิปิโด BA BSC ป่วยได้ดูดิไอ้โหลအမျိုးသားပညာရေးမဟာဗျူဟာစီမံကိန်းမှာအချက်တွေအရတနင်္ဂနွေလုံးမှာအထက်တန်းပြဆရာဆရာမ3000ကျော်အလယ်တန်းပြဆရာဆရာမ3000ကျော်မူလာတန်းပြဆရာဆရာမ3000ခွဲကျော်ဖုံးတော်ကြီးတင်ပညာရေးကျောင်းတွေမှာဆရာဆရာမ1000ကျော်နဲ့စုစုပေါင်းဆရာဆရာမဦးရေ3000 4000ကျော်ရှိတယ်လို့လည်းသိရပါဗျ